Okay, that's for Unit 5 ka at work, colleagues and routines ပေါ့နော်အဲ့တော့ကို colleagues ဆိုတာကကိုယ့်ရဲ့လုပ်ဖော်ကိုင်ဘက်တဲ့ routines တွေအကြောင်းကိုသူကဒီမှာပြောထားပါမယ်အဲ့တော့ section A မှာဆိုရင် colleagues ဆိုကိုနဲ့အလုပ်တူတူလုပ်တဲ့ကိုယ့်ရဲ့လုပ်ဖော်ကိုင်ဘက်တွေအကြောင်းပေါ့အဲ့တော့ Philip it's my opposite number in the company's New York office ဒါဆိုရင်တယောက်ယောက်ကအလုပ်မှာကိုယ့်ရဲ့ opposite number ဖြစ်တယ်ဆိုရင်သူရဲ့အဓိပ္ပာယ်က has the same position or does the same job as me ပေါ့ဒါဆိုကိုနဲ့ယာဒူးနေရာတူတယ်ဒါမှမဟုတ်ရှင်ကိုလူအလုပ်ရတဲ့အလုပ်တာဝန်တွေတူတယ်ပေါ့နော်ဒါမျိုးဆိုရင် that person is your opposite number ပေါ့ဒါဆိုကိုယ့်ရဲ့ opposite number လို့ခေါ်လို့ရဒီမှာကျတော့ Philip ကငါရဲ့ opposite number ဖြစ်တဲ့ in the company's New York office ဒါဆို company ရဲ့ New York office မှာရှိတဲ့အဲဒီ New York office ရဲ့ company ပေါ့နော်အဲ့ဒီမှာသူ့ရဲ့ opposite number ဖြစ်ပါတယ်လို့သူကပြောထားတယ်ဒါဆိုသူနဲ့ same position ရှိရဲ့လူပေါ့နော်ဒါကိုပြောထားတာAnd then we have a good working relationship. အဲ့တော့ကိုတို့နှစ်ယောက်ကသူတို့နှစ်ယောက်က they have a good working relationship ရှိရယ်။ဒါဆို working relationship ဆိုတာက it's a way of communicating and working together ဒါဆိုအလုပ်မှာအတူတူပြောဆိုဆက်ဆံပြီးတော့အလုပ်တူတူလုပ်ရတာဒါဆိုရင်အဲ့ဒါကိုသူ့ရဲ့ colleagues နှစ်ယောက်ကြားမှာရှိရဲ့ working relationship လို့ခေါ်လို့ရတယ်လုပ်ဖို့ကိုင်ဘက်တွေကြားမှာရှိရဲ့ relationship ပေါ့နော် working relationship လို့သုံးလို့ရတယ် and there's a lot of day to day collaboration ဒါဆိုရင်နေ့တိုင်းပေါ့နော် day to day ဆိုနေ့တိုင်းကိုပြောတာ collaboration တွေအများကြီးရှိရဲ့ collaboration ဆိုတာက working together to achieve shared goals ပေါ့အဲ့တော့သူတို့နှစ်ယောက်ကနေပြီးတော့သူတို့နှစ်ယောက်အတူတူအလုပ်တွေလုပ်ရတယ်ဘာကိုရဖို့လဲဆိုရှင် to achieve shared goals share goals ဆိုတာကနှစ်ယောက်လုံးအတွက်နှစ်ယောက်လုံးလိုချင်တဲ့ goals တွေပန်းတိုင်တွေသူတို့ရဲ့သတ်မှတ်ထားတဲ့ goals တွေရဖို့ရအတွက်အတူတူမျိုး collaborate လုပ်ပြီးတော့ကိုကအလုပ်တွေလုပ်ရရပေါ့နော်ဒါဆိုရင် collaboration လို့ပြောလို့ရတယ်ဟုတ်ပြီနောက်တစ်ခုကတဲ့Having a counterpart like Philip in another branch is a great support. အဲ့တော့ counterpart ဆိုတဲ့စလုံးကသူဒီဘာလေးနဲ့တူလဲဆိုရင်opposite number ဆိုတဲ့စလုံးလေးနဲ့တူတယ် That means like more formal equivalent of opposite number ပေါ့ opposite number နဲ့ဒီ equivalent ဖြစ်တယ်ဆိုတော့ကတူညီတယ်ဒါပေမဲ့လို့ပိုပြီးမှ formal ဖြစ်တဲ့အသုံးနှုန်းပေါ့နော်ဒါဆိုရင်ကိုနဲ့အလုပ်အတူတူနေရာအတူတူရှိရလို့ကိုနဲ့ the same job လုပ်ရရလို့ပေါ့နော်ကိုရဲ့တခြားနေရာကလူပေါ့နော်ဒါမျိုးကို counterpart လို့ခေါ်လို့ရတယ်ဒါဒီမှာဆိုရှင် counterpart က opposite number ရဲ့ formal ကြတဲ့အသုံးနှုန်းပေါ့ဒါဆိုရင်အဲ့တော့ having a counterpart like Philip လိုမျိုး counterpart တယောက်ရှိရခြင်းက in another branch ဆိုတာကတခြားအခွဲတစ်ခုမှာ Philip လိုမျိုး counterpart တယောက်ရှိခြင်းက is a great support ဒါဆိုကိုအတွက်အထောက်ပံ့အကောင်းဖြစ်ပါတယ် so let's math လွန်ခဲ့တဲ့လက we got a new boss ဒါဆိုတတိအသစ်ရောက်လာတယ် who quickly established a good rapport with everyone ဒါဆိုအဲ့ဒီတတိအသစ်ကလူတိုင်းနဲ့ established a good rapport လုပ်ခဲ့တယ် rapport ဆိုတဲ့အဓိပ္ပာယ်က you communicate ပေါ့နော်အဲ့တော့တယောက်ယောက်နဲ့ဟိုကဆက်ဆံနေ communicate or you form a relationship ပေါ့နော်ဒါမျိုးလုပ်တယ်ဆိုရင် you establish a rapport လို့ကိုပြောလို့ရတယ်ဒီမှာကျတော့ the boss established a good rapport ဒါဆိုရင်ကောင်းတဲ့ဆက်ဆံရေးတည်ဆောက်နိုင်ခဲ့တယ်လို့ဒီနေရာမှာသုံးလို့ရပါတယ်ဆိုတော့ she likes us to take the initiative ဒါဆိုရင်အဲ့ဒီ boss ကသူ့ရဲ့ employees တွေကိုဝန်ထမ်းတွေကို initiative ယူတာကိုသဘောကျတယ် taking the initiative mean make decisions without being told what to do ဒါဆိုကိုယ့်ရဲ့အထက်လူကြီးကပဲအမြဲဘာပြီးဘာလုပ်ဘေးဟာပြီးဘေးဟာလုပ်လို့ကိုပြောနေစရာမလိုဘဲနဲ့ကိုပိုင်ဆုံးဖြတ်ချက်ချပြီးတော့လုံနိုင်ကြိုင်နေဆိုရှိတာမျိုးကို you can say you take the initiative ပေါ့နော် initiative ယူတယ်လို့ခေါ်လို့ရပါတယ်ဒါဆိုသူ့ရဲ့ boss ကသူ့ရဲ့ဝန်ထမ်းတွေက taking the initiative လုပ်တာမျိုးကိုသဘောကျတယ်Okay, so the company is very hierarchical and there is a pecking order for everything. အဲ့တော့ company က hierarchical ဖြစ်တယ်ဆိုတာကသူ့မှာသူ့ရဲ့ယာဒူးအလိုက်ပေါ့နော်အဲ့လိုအမြင့်ကနေအနိမ့်ကိုဒီလိုဆင်းသွားတဲ့စနစ်ရှိရလို့ပြောချင်တာသူ့ယာဒူးနဲ့သူ့ level နဲ့သူပေါ့နော် hierarchical ဖြစ်တယ်လို့ပြောချင်တာအဲ့တော့ there is a pecking order for everything ဒါကြောင့်မို့နေရာတိုင်းမှာ pecking order ရှိပါတယ် pecking order ဆိုတာက a system where some people have the right to get benefits or promotions before others အဲ့လို hierarchical ရှိရဲဆိုတော့သူ့ရဲ့ယာဒူးအလိုက်ပေါ့နော်အမြင့်ပေါ်မှာမူတည်ပြီးတော့ဘယ်နေရာမှာမဆိုရတဲ့အကျိုးခံစား권နဲ့ promotion ဆိုရင်ယာဒူးတိုးတာရဲ့ကွာရှားနိုင်တယ်ဥပမာဆိုရင်တခုခု benefits တခုခုရဖို့ရှိရဆိုရှင် hierarchical အရင်ဆုံးအမြင့်ဆုံးကလူကရတယ်ပြီးမှတိုးတက် display ဖြစ်နေနေသွားတာမျိုးပေါ့နော်ဒီလိုစနစ်ကိုpecking order လို့ခေါ်တယ်ဒါဆိုအမြဲတမ်းဆိုတာထက် for everything ပေါ့နော်အားလုံးအတွက်အဲ့လိုမျိုး pecking order ကသူတို့အလုပ်မှာရှိတယ်လို့သူကဒီမှာပြောထားပါတယ်
and then I do a job share with the women called Rose တဲ့သူကကျတော့ဒီ Rose လို့ခေါ်တဲ့အမျိုးသမီးတယောက်နဲ့ job share လုပ်တယ် job share လုပ်တယ်ဆိုတာက an agreement where two people each share the same job အဲ့တော့သူနှစ်ယောက်ကိုသူ့ရဲ့ boss ကပေါ့နော် project တစ်ခုပေးထားတယ်အဲ့တော့တယောက်တည်းအဲ့ဒီ project ကိုလုပ်မယ်ဆိုရင်အချိန်ကြာမယ်တယောက်တည်းဖိအားများမယ်ပေါ့အဲ့လိုမျိုးမဖြစ်အောင်နောက်တယောက်နဲ့အတူတူ share ပြီးတော့သူ့အတွက်လည်းအဆင်ပြေကိုယ့်အတွက်လည်းအဆင်ပြေအလုပ်လည်းအမြင်ပြီးအောင် share လုပ်တာမျိုးဆိုရင် a job share လုပ်တယ်လို့ခေါ်လို့ရတယ်ဒီမှာကျတော့သူကthis person do a job share with the women called Rose ပေါ့နော် Rose နဲ့အတူတူ job share လုပ်တယ် which suits us as we each have cycles responsibilities ဒါဆိုရင်နှစ်ယောက်လုံးကတဲ့cycle responsibility ဆိုကလေးဆောင်ရှောက်ရတဲ့ဝတ္တရားတွေရှိတရားမလို့အချိန်ပြည့်အလုံးမှာပဲအချိန်မကုန်နိုင်ဘူးပေါ့နော်ဒါကြောင့်မလို့နှစ်ယောက်အတူတူအလုပ်ကို share လုပ်တယ်ဆိုတော့အဲ့ task ကပို့ပြီးတော့မြင်းမြင်းဆက်ဆက်ပြီးနိုင်တယ်ပေါ့နော်ဒါကြောင့်မလို့သူတို့က they also do a job share ပေါ့နော်ခေနောက်တစ်ခုက my office use a hot desking system နဲ့အဲ့တော့ငါရဲ့ရုံးက hot desking system တစ်ခုကိုအသုံးပြုရဲ hot desking system ဆိုတာက a policy of sharing desk in an office so people sit at whichever desk is free on a particular day ဒါဆိုရင်ကိုယ့်ရဲ့ရုံးမှာပေါ့နော်ဘယ်ထိုင်ကိုကတော့ကိုခါဆိုပြီးတော့အတီတကျသတ်မှတ်ထားတာမရှိဘူးကိုယ်နဲ့အဆင်ပြေတဲ့နေရာအလင်းတင်တဲ့နေရာမှာဝင်ထိုင်လို့ရတယ်အဲ့လို system မျိုးကို a hot desk system လို့ခေါ်တယ်အကြောင်းနဲ့တယောက်နေ့တိုင်းထိုင်ရတဲ့ခုံကမတူဘူးပေါ့နော်ခုံကအမြဲတမ်းပြောင်းနေပါပဲတနည်းပြောရင်ခုံစွာတဲ့စပွဲပေါ့နော်သူထိုင်ရတဲ့ရုံးစပွဲကအမြဲတမ်းပြောင်းနေတတ်တဲ့ policy ကို a hot desk system လို့ခေါ်လို့ရပါတယ်အဲ့တော့ this person sit in a different place every day ပေါ့နော်နေ့တိုင်းမတူတဲ့နေရာမှာထိုင်ရပါတယ် so I socialize with my workmates အဲ့တော့ workmates ရဲ့အတိတ်ပဲဒီ colleagues you are friendly with ဒါဆိုကိုနဲ့ဒီအလုပ်တူတူလုပ်တိုင်း workmates ဖြစ်တာမဟုတ်ဘူး colleagues ကိုနဲ့လောက်ပေါ်ကိုင်ဘက်ဒီတဲကမှကိုနဲ့ friendly ဖြစ်တဲ့လူတွေကိုနဲ့ရင်းနှီးတဲ့လူတွေကိုမှ workmates လို့ခေါ်တာပါဒါဆိုရင် I socialize with my workmates outside of work ဒါဆိုရင်အလုပ်ရဲ့ပြင်ပမှာလေသူရဲ့ workmates တွေ colleagues တွေအလုပ်ပေါ်ကိုင်ဘက်တွေနဲ့အတူတူ socialize လုပ်ပါတယ် socialize လုပ်တယ်ဆိုတာကပြင်မှာတွေ့ဆုံကြရတယ်ပေါ့နော် so especially in non-professional occupations ပေါ့ဒါဆိုရင်တနည်းပြောလို့ရှိရင်ကိုက professional မဟုတ် professional ကြမဟုတ်ကိုရေးကိုတားရအပြင်မှာတွေ့တာမျိုးလုပ်တယ်ဆိုရင် socialize လုပ်တယ်လို့ပြောလို့ရအောင်ဒါဆိုရင် that person socialize with his workmates ပေါ့အပြင်မှာတွေ့ဆုံနေရှိရပေါ့ and then but we try not to talk shop on those occasions ဒါပေမဲ့အဲ့လိုမျိုးကိုရေးကိုတာတွေ့တဲ့အခါမှာဆိုရှင်တော့ they try not to talk shop လုပ်တယ်ဆိုတာက talk about work ကိုပြောတာပါသူက informal ဖြစ်ပါတယ်เนาะအဲ့တော့ talk shop ရဲ့အဓိပ္ပာယ်ကအလုပ်နဲ့ပတ်သက်ပြီးတော့အလုပ်အကြောင်းတွေမပြောဘူးပေါ့ personal အရာတွေ့တာမျိုးဆိုရှင် workmates တွေနဲ့ personal အရာ socialization လုပ်တဲ့အခါမှာအလုပ်အကြောင်းမပြောဘူးသူချောင်ကြရတယ်ပေါ့เนาะ on those occasions အဲ့လို occasions မျိုးမှာအဲ့လိုအရှင်နေမျိုးမှာဆိုရင်เนาะလို့သူကပြောထားပါတယ် so for this session B we'll talk about during the day different work patterns ပေါ့နော်အဲ့တော့ work patterns ဆိုတာကိုယ့်ရဲ့အလုပ်မှာကိုကဘယ်လိုအလုပ်တွေလုပ်ရတာလဲဘယ်လိုအခြေအနေမျိုးရှိလဲပေါ့နော်အလုပ်ရဲ့ patterns တွေက okay ဒါဆိုရင် the first one ပထမတစ်ယောက်ကပြောထားတယ် I do fairly mundane task ဒါဆိုရင်ငါအနေနဲ့က mundane ဖြစ်တဲ့ task တွေအလုပ်တွေကိုလုပ်ရတယ်အဲ့တော့ mundane ဖြစ်တယ်ဆိုတာက ordinary ပေါ့နော်တာမန်ပဲ not interesting တိတ်ပြီးတော့စိတ်ဝင်စားဖို့မကောင်းတဲ့ပုံမှန်အလုပ်တွေလုပ်ရတာမျိုးပြောတာ so it means it's kind of boring ပေါ့နော်ပြင်းဖို့ကောင်းတယ် so occasionally I have to meet a deadline အဲ့တော့ငါအနေနဲ့ဆိုလို့ရှိရင်ငါ meet a deadline ပေါ့နော် deadline တွေကိုသိချာပေါ့ပြီးအောင်လုပ်ရမယ်ပေါ့နော် meet a deadline ရဲ့အဓိပ္ပာယ်က have something finished by a fixed day or time ပေါ့အဲ့တော့ဘယ်အချိန်မှာဘယ်ရက်မှာပြီးရမယ်လို့တိတိကျကျသတ်မှတ်ထားတဲ့အချိန်တိုင်းကိုလုပ်ရမယ့် task တွေကိုပြီးမြောက်အောင်လုပ်တာဆိုရင် meeting a deadline လို့ပြောလို့ရပါတယ် or they need someone to volunteer for something or တမမလို့ရှိရင်လေသူတို့ကအလုံးမှာတခုခုအတွက် volunteer ဝင်ပေးဖို့တယောက်ယောက်ကိုလိုအပ်တယ်ဆိုတော့သူကလုပ်လိုက်တယ်အဲ့တော့ volunteer လုပ်တယ်ဆိုတာက offer to do something without being asked or told to do it ပေါ့နော်အဲ့တော့ဒီအလုပ်ကိုမင်းလုပ်ပါလို့အပြောမခံရဘဲနဲ့မင်းလုပ်ပေးပါလားလို့တောင်းဆိုတာမခံရဘဲနဲ့ကိုယ်တိုင်ပေါ့နော်ဒါကိုလုပ်ပေးပါမယ်လို့ကန့်လန့်လိုက်တာမျိုးဆိုလို့ရှိရင် volunteer လုပ်လိုက်တယ်ဆိုတဲ့သဘောပေါ့နော်ဒီမှာဆိုရင်တော့Okay, so then the job is more rewarding and stimulating. အဲ့တော့
ဒီမှာဆိုရင် तू ကပုံမှန်လုပ်နေကြ many ဖြစ်တဲ့ text တွေစားလို့ရှိရင်ねအဲ့လိုမျိုး volunteer တခုခုအတွက် volunteer လုပ်ပေးလိုက်ရတာကပို့ပြီးတော့မှ rewarding ဖြစ်သွားတယ် rewarding ဖြစ်တယ်ဆိုတာ that means making you feel satisfied that you have done something important or useful ပေါ့နော်အဲ့တော့တခုခုအရေးကြီးတာအရေးပါတာတခုခုကိုပြီးမြောက်အောင်လုပ်နိုင်လိုက်လို့ရရှိရ satisfying ပေါ့နော် sorry satisfaction ပေါ့စိတ်ကျေနပ်မှုပေါ့အဲ့တော့ဒီနေ့ပြောလို့ရှိရင် you have done something well ပေါ့နော်တခုခုကောင်းကောင်းလုပ်နိုင်လိုက်ပြီဆိုရင်စိတ်ခံစားချက်မျိုးပေါ့နော်ဒီအလုပ်ကအဲ့လိုမျိုးဖြစ်စေရင်ဒီနေ့ပြောရင် this job is more rewarding ဆိုရင်ဒီအလုပ်ကပို့ပြီးတော့မှလုပ်ရကြိုးနဲ့တယ်လို့သူကပြောချင်တာပေါ့နော်ဒီမှာဆိုရင်Okay, and stimulating ပေါ့နော် rewarding ဖြစ်တဲ့အပြင်ကိုအလုပ်က stimulating လည်းဖြစ်တယ် stimulating ဆိုတာက encouraging new ideas or new thinking ပေါ့နော်အကြံဉာဏ်အသစ်တွေအတွေးခေါ်အသစ်တွေတွေးခေါ်နိုင်အောင်သူကလှုပ်ဆော်ပေးတယ်ပေါ့နော်ဒီနည်းပြောရလို့ရှိရင်တက်ကြောကြနဲ့ဒီရဲ့ကိုယ့်ရဲ့ ideas တွေကိုတွေးခေါ်နိုင်အောင်တဖြည်းဖြည်းနဲ့မှ creative ဖြစ်လာအောင်လှုံ့ဆော်ပေးနိုင်တယ်စိတ်ဝင်စားစရာကောင်းတယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်ဒီရဲ့အလုပ်က stimulating ဖြစ်တယ်ဆိုရင်Okay, that's when sometimes တခါတလေမှာဆိုရင် I have a heavy workload. ဒါဆိုရင်ငါမှာ heavy workload ရှိရယ် workload ဆိုတာက amount of work I have to do. အဲ့တော့ကိုကနေပြီးတော့ကင်တွယ်ရတယ်ကိုကတာဝန်ယူပြီးလှုပ်ဆောင်ရတယ်အလုပ်ပမာဏပေါ့နော်ဒါဆိုရင်workload လို့ပြောလို့ရတယ်အလုပ်ပမာဏကများပါတယ်လို့ပြောချင်ဆိုရင်ဒီမှာ heavy workload လို့ပြောလို့ရပါတယ်ငါတာဝန်ယူရတဲ့အလုပ်ပမာဏကများတယ်တခါတလေမှာဆိုရင်ပေါ့နော် but at other times ဒါပေမဲ့တခြားအချိန်တွေမှာဆိုရင် it can be quite light ဒါဆိုအလုပ်ကအရင်မများဆိုရှင် light workload အလုပ်အရင်မများဘူးပေါ့နော်အလုပ်ကအရင်များတယ်တာဝန်ယူရတဲ့အလုပ်ပမာဏများရဆိုရင် heavy workload လို့ပြောလို့ရပါတယ်ဒီမှာဆိုရင် okay alright ဒါဆိုရင်Okay, နောက်ထပ်တရားကိုကြည့်ပါမယ်ဒီမှာဆိုရင် I start work at my machine at 7 o'clock ငါကမနေ့ခင်မှာငါရဲ့စက်မှာ9နာရီထိုးရတယ်စပြီးအလုပ်လုပ်တယ် when I am on the day shift ပေါ့နော်သူကနေ့လယ်ပိုင်းအလုပ်ဆင်းရတဲ့အချိန်တွေမှာ day shift တွေမှာဆိုရင်ပေါ့နော် so the job's mechanical and repetitive အဲ့တော့ကိုလုပ်ရတဲ့အလုပ်က mechanical ဖြစ်တယ်ဆိုရင် तू ကထက်ကပေါ့နော်အမြဲတမ်းဓာကြီးပဲလုပ်နေရတာမျိုးအဲ့လိုအသစ်အစမ်းနေစဉ်းစားတွေးခေါ်ပြီးလုပ်ရတာမျိုးမဟုတ်ဥပမာစက်ရုံတွေမှာအလုပ်လုပ်ရတဲ့အလုပ်ဆိုလို့ရှင်ကွာဒီမှာစက်ရုံကဒီပစ္စည်းအတွက်ဒီနေရာမှာဒါလုပ်ရမယ်ဥပမာပစ္စည်းထည့်ရမှာလား package တွေဖောက်ရမှာလား package တွေထည့်ရမှာလားဒါပဲလုပ်နေရမှာပေါ့နော်ဒီနေ့က repetitive ဖြစ်တယ် repetitive ဖြစ်တယ်ဆိုတာက the same thing is repeated every day ပေါ့နေ့တိုင်းဒါကြီးပဲပြန်ပြီးတော့လုပ်နေရတာမျိုးပေါ့နော်အဲ့တော့ mechanical ဆိုတာကစောနာကပြောသလို you don't have to think about what you are doing ကိုဘာကိုလုပ်နေလဲဆိုတာတည်တည်ချင်စဉ်းစားဝင်အောင်မလို့လက်ကနေလုပ်နေကြအတိုင်းလုပ်သွားရုံပဲဒီလိုမျိုးစနစ်ပြရင်တော့စိတ်ဝင်စားဖို့မကောင်းတဲ့အလုပ်မျိုးတွေပေါ့နော်အဲ့တော့ထူးထူးဆန်းဆန်းဘာမှမရှိဘူးတုံရင်လုပ်ရတဲ့အလုပ်မျိုးတွေပေါ့နော်အဲ့တော့ဒါကြီးပဲလုပ်ရတဲ့အလုပ်မျိုးတွေ that's what we can call the jobs mechanical ဖြစ်တယ်လို့ပြောလို့ရတယ်နောက်တစ်မျိုး the jobs is repetitive ဖြစ်တယ်လို့လည်းပြောလို့ရတယ်ထက်ကဒါကြီးပဲလုပ်ရတယ်ဆိုအတိတ်ပဲပေါ့နော်ဒါဆိုရင် all I ever think about is knocking off at 3 o'clock ဒါဆိုရင်ငါစဉ်းစားလို့ရသမျှပေါ့နော်ငါစဉ်းစားသမျှကတော့ဘာပဲလဲဆိုရင် knocking off at 3 o'clock အဲ့တော့3နာရီထွာနဲ့ knocking off ဆိုတာက finishing work ကိုပြောတာပါအလုပ်ပြီးဖို့ပဲပေါ့နော်အလုပ်ဆင်းဖို့ပဲဒါငါတွေးသမျှကတော့ဒါပဲ3နာရီထွာနဲ့အလုပ်ဆင်းရဖို့ပဲငါတွေးမိတော့တယ်ပေါ့ so the shift I hate most is the night shift အဲ့တော့သူ့အနေနဲ့သူအမုန်းဆုံးဒီအလုပ်ဆင်းရအချိန်ကကြောင့်ညပိုင်းပေါ့နော်ညဆိုင်နေဆင်းရအောင်သူကမကြိုက်ဘူး so I started ညပိုင်းနေမှာဆိုငါ10နာရီကိုစလုပ်ရတယ် and work till 6 in the morning မနက်ခင်း6နာရီအထိပေါ့နော်သူရဲ့ night shift ကဒီလိုမျိုးလုပ်ရတယ် so it's a bit monotonous ဒါဆိုရင်သူက monotonous ဖြစ်တယ်လို့ပြောထားတယ်အဲ့တော့အဲ့အလုပ်တစ်ခုက monotonous ဖြစ်တယ်ဆိုရင် that means it is boring because it's never changeable အဲ့တော့စောနာကပြောတော့သူ့အလုပ်ကအမြဲ repetitive ဖြစ်နေတယ်ထက်ကဒါပဲလုပ်ရတယ်ဘာမှကြောင်းလဲမှုမရှိလို့အရန်ကိုမှညှင်းငွေဖို့ကောင်းတယ်ပြင်းစရာကောင်းတယ်ဆိုပြီးတော့မှပြောချင်တယ်ဆိုရင် monotonous ဆိုတဲ့စကားလုံးလေးကိုပြောလို့ရတယ် that means it is boring ပြင်းဖို့ကောင်းတယ် because there is no changes ပေါ့နော်အပြောင်းလဲမရှိလို့ဒါပဲလုပ်နေရလို့ပြင်းဖို့ကောင်းတယ်ဆိုရင် we can say it is a bit monotonous ပေါ့နော် monotonous ဖြစ်တယ်လို့ပြောလို့ရတယ် and it is not a satisfying job ပြီးတော့အဲ့ဒီအလုပ်ကလည်း satisfying ဖြစ်စရာကောင်းတဲ့အလုပ်မဟုတ်ဘူး satisfying ဖြစ်တယ်ဆိုတာက that means make me feel
pleased by providing what I need or want ပေါ့နော်ကိုလိုအပ်တဲ့အရာကိုကလိုချင်တဲ့အရာကိုဖြည့်ဆည်းပေးရနော်ဖြည့်ဆည်းပေးနေမှာကိုစိတ်ကြည်နက်စေရပေါ့အဲ့တော့ဒီအလုပ်ကငါအတွက်ဆိုရင်နော် it is not a satisfying job ဆိုတော့ငါအတွက်တော့စိတ်ကြည်နက်စေအလုပ်မဟုတ်ဘူးပေါ့နော် because I feel I need something a bit more challenging ပေါ့အဲ့တော့ तू ကအမြဲတမ်းဓာတ်ကြီးရဲ့ထက်က repetitive ဖြစ်တဲ့အလုပ်ထက်စားလို့ရှိရင် तू ကဘာပို့ပြီးလိုအပ်လဲဆိုရင် something a bit more challenging ပို့ပြီးတော့မှ challenging ဖြစ်တဲ့အလုပ်တစ်ခုကိုလိုအပ်ပါတယ်တဲ့အဲ့တော့ challenging means that test my ability or determination ပေါ့ကိုယ့်ရဲ့ဒီစွမ်းဆောင်ရည်တွေကိုယ့်ရဲ့ determination တွေကိုယ့်ရဲ့လုံနိုင်ကိုင်းနေစွမ်းနေပေါ့နော်ကိုယ့်ရဲ့ဒီစိတ်ဆုံးဖြတ်ချက်တွေစတာတွေကိုသူကစမ်းသပ်နိုင်တဲ့ဒီ challenging ဖြစ်တဲ့အလုပ်တွေကိုမှပို့ပြီးတော့သူကသဘောကျပါတယ်လို့ဒီမှာပြောထားပါတယ်နော် okay ပါပြီဒါဆိုရင်နောက်ထပ်တစ်ယောက်ကကြာရယ် I have a pretty glamorous job အဲ့တော့ငါမှာက glamorous ဖြစ်တဲ့အလုပ်တစ်ခုရှိတယ် glamorous ဖြစ်တဲ့ဆိုတာက very exciting အရင်ကမှစိတ်လှုပ်ရှားစရာကောင်းတယ် which everyone admires ပေါ့နော်လူတိုင်းကသဘောကျလေးစားရတဲ့အလုပ်ပေါ့ဒီနေ့ပြောရင် glamorous ဆိုတာကခန္ဓာကြီးကျယ်တဲ့အလုပ်ပေါ့နော်သူကပြော fancy ဆန်နေပေါ့နော် glamorous ကအဲ့တော့သူမှလည်းအဲ့လိုမျိုးခန္ဓာကြီးကျယ် glamorous job တစ်ခုရှိရယ် because I am a pilot သူကလေယာဉ်မှုတစ်ယောက်ဖြစ်ပါတယ် but the hours are irregular and antisocial ဒါပေမဲ့သူအလုပ်လုပ်ရတဲ့ဒီနိုင်ပေါ့နော်သူရဲ့အလုပ်ချိန်တွေက irregular ဆိုပုံမှန်မဟုတ်ဘူးတနည်းပြောရင်ပုံမှန်9 to 5တော့ဘာလို့လို့မျိုးတတောင်းတတာဆိုတဲ့ပုံမှန်လုပ်ရတဲ့အလုပ်ချိန်အတွင်းမဟုတ်ဘူးပေါ့နော် and antisocial ဆိုတာက do not enable one to have a normal social life ဒီနေ့ပြောရင်လေနေကမိညတကောင်ဒီအချိန်မတော်ရင်မှလည်းထပြီးတော့မှတွားရမယ်ခါမျိုးလည်းရှိနိုင်တယ်အလောက်ကသူ့ရဲ့အလောက်ကပေါ့နော်သူ့ရဲ့အလောက်ကလိုအပ်တဲ့အလောက်ချိန်တွေကပုံမှန်လူတွေနဲ့ပေါ့နော်ပုံမှန်လူတွေနဲ့ဆက်ဆံဖို့ပြောဆိုဖို့ရ social life အတွက်အချိန်ပေးဖို့ရအစင်တင်မဖြစ်တာပေါ့နော်အစင်မပြေတာမျိုးဖြစ်တယ်အဲ့လိုအလုပ်မျိုးရှိရဆိုရင် anti social ဖြစ်တယ်လို့ပြောလို့ရ that means that job does not enable you to have a normal social life ပေါ့ပုံမှန် social lifestyle လေးတစ်ခုရဖို့ရအတွက်တော့အဆင်မပြေနိုင်တဲ့အလုပ်မျိုးပေါ့နော်သူကကြတော့ so I am not stuck behind the desk ငါကတော့များသောအားဖြင့်တော့ stuck behind the desk that means like sitting at a desk all day ပေါ့နော်တနေ့လုံးကြီးစပွဲကုံမှာထိုင်ပြီးအလုပ်လုပ်ရတာမျိုးတော့မဟုတ်ဘူးစပွဲကုံမှာပဲခြေချုံမိနေရမျိုးတော့မဟုတ်ဘူး but long haul flights can be a bit mind numbing ဒါပေမဲ့လို့ long haul flights အချိန်အကြာကြီးပြန်တင်ရတဲ့ဒီ flights တွေက that can be a bit mind numbing ဖြစ်နိုင်ပါတယ် mind numbing ဆိုတာက it is extremely boring ပေါ့နော်လုံးဝကိုမှပြင်းဖို့ကောင်းတယ်ပေါ့နော် mind numbing ဖြစ်တယ်လို့ပြောလို့ရတယ် So most of the time the plane just flies itself အဲ့တော့အချိန်တော်များများမှာတော့လေယာဉ်ကသူ့ကိုယ်သူပြန်နိုင်တယ်သူဟာသူပြန်တန်းနိုင်တယ် and we work to very tight schedules ငါတို့ကလည်းအရင်က tight ဖြစ်တဲ့ schedules တွေနဲ့အလုပ်လုပ်ရတယ်ပေါ့နော် tight schedules ဆိုတာက very strict or severely limited timetables ပေါ့နော်ဒီနေ့ပြောရင် schedule က flexible မဖြစ်ဘူးပြောင်းလဲလို့မရဘူးဒီအချိန်ဆိုဒီအချိန်ပဲကွက်တိပေါ့နော်အချိန်ကအရင်ကကျက်တယ်ပေါ့နော်အချိန်ကျက်တယ်ဒါဆိုဒါပဲတိတိကျကျအလုပ်လုပ်ရတယ် tight schedules တွေရှိတယ်ပေါ့နော်ဒီနေ့ပြောရင် severely limited timetable ဆိုတိတိကျကျသတ်မှတ်ချက်တွေရှိရအချိန်စရာတွေအတိုင်းသူတို့ကအလုပ်လုပ်ရတယ် so but I shouldn't complain ပါဒါပေမဲ့သူ့အနေနဲ့တော့ complain မတတ်သင့်ပါဘူး Okay ဒါဆိုရင်သူကဘယ်သူတွေအတွက်တောင်မှပို့ပြီးတော့မှစိတ်မကောင်းဖြစ်သေးလဲဆိုရင် I feel sorry for people who are stuck in a rut အဲ့တော့ဘယ်လိုလူတွေအတွက်လဲဆိုရင် stuck in a rut ဖြစ်နေတဲ့သူတွေအတွက် stuck in a rut ဆိုတာက stuck or trapped in job they can escape from အဲ့တော့သူတို့တွေမလွတ်မြောက်နိုင်သေးတဲ့အလုပ်တစ်ခုမှာဆက်ပြီးတော့ပဲလုပ်နေရသေးတဲ့သူတွေပေါ့နော် maybe for example other reasons ပေါ့အကြောင်းရင်းတချို့ကြောင့်မလို့သူတို့မကြိုက်တဲ့အလုပ်သူတို့ဆက်ပြီးတော့မလုပ်ချင်တဲ့အလုပ်မှာပဲဆက်ပြီးရှိနေရသေးတဲ့လူတွေအတွက်ကိုသူကစိတ်မကောင်းဖြစ်တယ်So stuck in a rut meanings ကအဲ့လိုလေးပေါ့နော် stuck ဖြစ်နေရ or trapped ဖြစ်နေဒီအလုံးမှာပဲဆက်ပြီးနေရတာ that they can escape from ပေါ့နော်သူတွေလွတ်မြောက်လို့မရသေးဘူးပေါ့နော် all who are in dead end jobs ဒါမှမဟုတ်ရင်နောက်ထပ်ဘယ်လိုလူမျိုးတွေရှိသေးလဲဆိုရင် dead end jobs တွေမှာအလုပ်လုပ်နေရတဲ့သူတွေ dead end jobs ဆိုတာက with no prospects of promotion ပေါ့နော် promotion ဆိုတာအပေါ်ကိုထပ်ပြီးတော့မှရာထူးတိုးဖို့အလားအလာ prospect ဆိုတာအလားအခွင့်အရေးလို့ပြောချင်တာအဲ့လိုအခွင့်အရေးတွေအဲ့လိုအလားအလာတွေမရှိတော့တဲ့အလုပ်မျိုးမှာလုပ်နေရတဲ့သူတွေပြောရရင်သူတို့ရဲ့အလုပ်ရဲ့နှုံးက peak ဂိတ်ဆုံးကိုရောက်သွားပြီဆက်ပြီးတော့တိုးတက်စရာလည်းမရှိတော့ progress လည်းမရှိတော့ promotion လည်းမရှိတော့ဘာမှမျှော်လင့်စရာမရှိတော့ဘူးပေါ့နော်ဒီလိုမျိုး dead end ဖြစ်နေတဲ့အလုပ်မှာလုပ်နေရတဲ့သူတွေအတွက်လည်းသူကစိတ်မကောင်းဖြစ်ပါတယ်လို့ပြောထားတာပါ Okay ဒါဆိုရင်နောက်ဆုံးတစ်ယောက်ကိုကြည့်ပါမယ်သူကကြတော့ I started off
as a technician သူ့အနေနဲ့က technician တယောက်အနေနဲ့စတင်ခဲ့တာပေါ့နော် technician ဆိုတာက person whose job involves practical work with scientific or electrical equipment ပေါ့တော့သိပ္ပံပညာရဲ့ data မို့ရှင် electrical ပေါ့နော်လျှက်စစ်နဲ့ပတ်သက်တဲ့ equipment တွေကိရိယာတွေပစ္စည်းတွေနဲ့အလုပ်လုပ်ရတဲ့လက်တွေ့ပေါ့နော်လက်တွေ့အလုပ်လုပ်ရတဲ့သူတွေပေါ့နော်ဒါဆို technician လို့ခေါ်တာ so after retraining retraining ဆိုပြန်ပြီးတော့မှသူရဲ့ skill တွေကို training ဆင်းပြီးသွားတဲ့နောက်မှာဆိုရင် I worked for a software company သူက software company တစ်ခုအတွက်အလုပ်ဝင်ခဲ့ပါတယ် and later I went in with a friend and we formed our own software company as a startup in 2009အဲ့ဒီနောက်မှာဆိုလို့ရှိရင်ငါတို့ကဘာလုပ်ခဲ့လဲဆိုရင် went in with a friend တကယ်ချင်းတောင်းတဲ့အတူတူ went in with လုပ်ခဲ့တယ် went in with ဆိုတာက found a business partnership with တရားရောက်နဲ့အလုပ် partner အတူတူတွဲလိုက်တယ်လို့ပြောချင်တာ go in with went in with လို့သုံးလို့ရတယ်ဘယ်သူနဲ့လဲဆိုရင် went in with a friend တကယ်ချင်းတောင်းတဲ့အတူတူ and we found our own software company ပြီးလို့ရှိရင်ငါတို့ရဲ့ကိုယ်ပိုင် software company တစ်ခုကိုတည်ထောင်ခဲ့တယ် as a startup in 2009ပေါ့နော်အဲ့တော့2009ခုနှစ်မှာ startup တစ်ခုအနေနဲ့ startup ဆိုတာကthat means a small business that has just started ပေါ့နော်အခုလေးမှာဒီလက်တလောလေးတွေမှာထပြီးတော့မှဒီထောင်လိုက်တဲ့ business အသေးစားလေးတွေကို startup တွေလို့ခေါ်လို့ရတယ်အဲ့လို startup လေးတစ်ခုအနေနဲ့ software company တစ်ခုကို2009ခုနှစ်မှာတည်ထောင်လိုက်တယ်လို့သူကပြောချင်တယ်အဲ့တော့ business တွေ company တွေတည်ထောင်ပါလို့ပြောချင်တယ်ဆိုရင် found လေးနဲ့လည်းတွဲပြောလို့ရတယ် found with company found a startup ပေါ့နော်ဒီလိုလေးပြောလို့ရတယ် and then so now ဒါဆိုလို့ရှိရင်အခုငါက I am self employed ငါက self employed ပါတယ်အဲ့တော့ self employed ဆိုတာက you are your own boss ပေါ့နော်ကိုယ်တိုင်ရဲ့ boss ပဲကိုယ့်ရဲ့အထက်မှာဘူးမှမရှိတော့ဘူးဒီလိုရှိနေမျိုးမှာ self employed ဖြစ်တယ်လို့ပြောလို့ရတယ် so my husband is freelance သူရဲ့ husband ကတော့ freelance သမားတယောက်ပေါ့နော် freelance ဆိုတာက or works freelance ပေါ့နော်အဲ့တော့ freelance ဆိုအလွတ်တန်းပေါ့နော်အလွတ်တန်းသမားပေါ့သူကဘယ် company နဲ့မှချိတ်ဆက်ထားတာမရှိဘူးသူအလုပ်တွေသူကိုယ်တိုင်တယောက်တည်းပဲကိုင်တွယ်သူကဘယ် company အတွက်မဆိုအလုပ်လုပ်ပေးနိုင်နေပေါ့နော်ပြောရင် freelance သမားဆိုတော့So he works for several different companies and when they need work done ပေါ့နော်အဲ့တော့သူက company တော်တော်များများအတွက်လုပ်ပေးတယ်ဘယ်လိုချိန်မျိုးမှာလဲဆိုရင် when they need work done ပေါ့ company တွေကနေသူတို့အလုပ်ကိုလုပ်ပေးဖို့လိုတဲ့အခါမျိုးမှာဆိုရင်သူကအဲ့ဒီ company နဲ့ချိတ်ဆက်ပြီးတော့မှအလုပ်လုပ်ပေးတယ် so he is a computer programmer သူကတော့ computer programmer တယောက်ဖြစ်တယ် computer programmer ဆိုတာက someone who writes computer programs ရေးဆွဲတဲ့သူကို computer programmer လို့ခေါ်လို့ရပါတယ်เนาะ okay ဒါဆိုရင် 5.1 လေး exercise လေးဆက်သွားကြည့်ပါမယ် 5.1 မှာဆိုရင် correct 7 mistakes in this paragraph အခုဒီ paragraph မှာသူပေးထားတဲ့ထဲကမှာအမှားတွေပေါ့နော်အမှား9ခုရွေးပေးရပါမယ်တဲ့အဲ့တော့ဒီမှာဆိုရင် real workers ပေါ့နော်အဲ့တော့တကယ် workers အစစ်တွေပေါ့နော်အလုပ်သမားအစစ်တွေ real stories ပေါ့နော်သူတို့ရဲ့တကယ် stories အကြောင်းတော့သူတို့ရဲ့အကြောင်းပေါ့နော်အစစ်အမှန်အကြောင်းတွေကိုပြောထားတာဆိုဒီမှာဆိုရင် I am a technician in a factory ငါက factory တစ်ခုမှာ technician တယောက်ဖြစ်ပါတယ်ပေါ့အဲ့တော့ဒီစာအကြောင်းလေးမှာဗာလေးမားနေလဲဆိုတော့ချက်စဉ်းစားပါမယ်အဲ့တော့ hint လေးပေးရမယ်ဆိုတော့သူက spelling လေးတစ်ခုမားနေရရှိရယ်ဒါဆိုတစ်ချက်လေးကြည့်ပါမယ် I am a technician မှာမားနေရယ် technician မှာအမှန်ဆိုရင်ဘယ်လိုလေးဖြစ်ရမလဲဆိုရင် I am a it should be technician technician in a factory ပေါ့နော် I think I have a good work relationship with my colleagues ဒါဆိုငါရဲ့တငယ်ချင်းတွေငါရဲ့ လုပ်ဖို့ကိုင်းမဲ့တင်နဲ့အလုပ်မှာကောင်းမွန်တဲ့အလုပ်ဆက်ဆံရေးရှိရယ်လုပ်ငန်းခွင်ဆက်ဆံရေးရှိရယ်လို့ပြောချင်တာဒါဆိုရင်လုပ်ငန်းခွင်ဆက်ဆံရေးလို့ပြောချင်တယ်ဆိုရင် work relationship အစားအသုံးလုံးအမှန်လေးကဘယ်လိုလဲဖြစ်ရမလဲဆိုလို့ရှိရင် working relationship လို့ဖြစ်ရလုပ်ငန်းခွင်ဆက်ဆံရေးပေါ့နော်ဒါဆိုရင် with my colleagues ပေါ့ငါရဲ့ဒီလုပ်ဖို့ကိုင်းဘက်တင်နေအတူတူပေါ့နော် and I try to establish a good rapport with them from the very beginning အဲ့တော့အစကတည်းကသူတို့နဲ့ကောင်းမွန်တဲ့ဆက်ဆံရေးတစ်ခုကိုငါကတိဆောက်ဖို့ကြိုးစားခဲ့တယ်လို့ပြောချင်တာအဲ့တော့တရားလေးတရားပေါင်းတဲ့ဆက်ဆံရေးတစ်ခုတိဆောက်တယ်လို့ပြောချင်တယ်ဆိုရင် report တော့မဟုတ်ဘူးသူကစလုံးပေါင်းလေးမှာနေရတကယ်ကဘယ်လိုလေးဖြစ်ရလဲဆိုရင် RAPPORT rapport အဲ့တော့ a good rapport ပေါ့နော်အဲ့တော့သူတို့နဲ့အတူတူကောင်းမွန်တဲ့ဆက်ဆံရေးတစ်ခုတိဆောက်ဖို့ကြိုးစားနေတာပေါ့ so the person I like most is my opposite member in our office in Paris ဒါဆိုရင်သူအကြိုက်ဆုံးလူကတော့ Paris ကရုံးခွဲမှာရှိရငါနဲ့နေရာတူယာတူအလုပ်တွေအတူတူပေါ့နော်အလုပ်တာဝန်တွေအတူတူယူရတဲ့သူလို့ပြောချင်တယ်ဒါဆိုရင် opposite member တော့မဟုတ်ဘူးသူရဲ့တကယ်ဒီ expression အသုံးလုံးအမှန်လေးဒီ opposite number ဖြစ်ရမှာ opposite number ပေါ့နော်
Okay, so my boss like me ငါရဲ့တထေးကငါ့ကိုကြိုက်တယ် to make the initiative အဲ့တော့ဘာလို့စေချင်တာလဲဆို initiative usage နာအဲ့တော့ပြောမှသိခိုင်းမှလုပ်တာမဟုတ်ဘဲနဲ့ပေါ့နော်ကိုယ့်ရဲ့ဆုံးဖြတ်ချက်နဲ့ကိုယ့်ရဲ့စဉ်းစားဉာဏ်နဲ့အရင်ဦးဆုံးအလုပ်တွေကိုလုပ်စေချင်တာဆိုရင် take the initiative you လို့ပြောလို့ရတယ်အဲ့တော့ဒါဆိုရင် generally ပေါ့နော် generally အရာတော့တဲ့ when I socialize with my job mates outside of work အဲ့တော့အလုပ်ရဲ့ပြင်ပမှာငါရဲ့ဒီလုပ်ဖော်ကိုင်ဘက်တွေနဲ့အတူတူ socialize လုပ်တဲ့အခါမှာတွေ့ဆုံကြတဲ့အခါမှာအဲ့တော့လုပ်ဖော်ကိုင်ဘက်ကို colleagues အပြင်နောက်တစ်မျိုးပြောလို့ရတယ် job mates တော့မဟုတ်ဘူး we use that workmates လို့ခေါ်လို့ရပါတယ်ငါရဲ့လုပ်ဖော်ကိုင်ဘက်တွေနဲ့အတူတူပေါ့နော် so we try not to talk about shop ဒါဆိုရင်ငါတို့တွေကတဲ့အလုပ်ကိစ္စနဲ့ပတ်သက်တာတွေမပြောဖို့ဆုံးဖြတ်ထားကြတယ်ပေါ့မပြောဖို့ကြိုးစားကြတယ်ဒါဆိုအလုံးနဲ့ပတ်သက်တာတွေမပြောဘူးပေါ့အဲ့လို expression လေးကဘယ်လိုသုံးရလဲဆိုရင် talk short လို့သုံးရအောင် about လေးမလို့တော့ပေါ့ talk short ဆိုရင်ရပါပြီ talk short ဆိုလို့ရှိရင်အလုံးနဲ့ပတ်သက်တာမပြောဖို့စူးစမ်းကြတယ် but it is not easy ဒါပေမဲ့မလွယ်ကူပါဘူးတဲ့ and sometimes we have a good gossip about colleagues and events at work တခါတလေမှာဆိုရင်ငါတို့ကအလုပ်အကြောင်းမပြောဘူးစူးစမ်းကြပေမဲ့လေအလုပ်ကဒီလုပ်ဖို့ကိုင်းဘက်တင်နဲ့အလုပ်မှာဖြစ်တဲ့ကိစ္စတွေအကြောင်းကိုပြင်ပြီးတော့မှဒီ gossip ပေါ့နော်အတင်းဖြစ်နေပြောလို့ရှိပါတယ်လို့သူကဒီမှာပြောထားတာပါအဝိဒါဆိုလို့ရှိရင်နောက်ထပ်ဒီမှာနံပါတ်5.2 လေးကိုကြည့်ပါမယ်ဒီမှာဆိုလို့ရှိရင်တော့ merge the left and right hand columns to make pairs of sentences တော့စာကြောင်းတွေကမှာ pairs လုပ်ပေးရမယ်တွဲပေးရမယ်ပေါ့နော်ဒီမှာဆိုရင်တော့အဲ့တော့ number 1က we often work together ငါတို့ကအမြဲတမ်းလို့ပေါ့နော်အလုပ်တူတူလုပ်ကြတယ်မကြာခဏအလုပ်တူတူလုပ်ကြတယ်အဲ့တော့ဒါဆိုလို့ရှိရင်သူကဘာလေးနဲ့တွဲပြီးလို့ရမယ်ဆိုလို့ရှိရင် number 1ကဒီမှာတွားကြည့်မယ်ဆိုရင်နံပါတ်1ပေါ့ collaboration it's a good thing အလုပ်တွေအတူတူတွဲလုပ်ကြတယ်တယောက်တည်းပဲတာဝန်တွေအကုန်လုံးယူတာမဟုတ်တယ်ပဲနဲ့တယောက်နဲ့တယောက်အလုပ်တာဝန်ခွဲဝေပြီးပူးပေါင်းပြီးတော့လှုပ်ဆောင်ကြရဲဆိုလို့ရှိရင် collaboration လုပ်တာလို့ပြောရှင်အဲ့တော့ collaboration is a good thing collaboration လုပ်တာပူးပေါင်းဆောင်ရွက်တယ်ဆိုတာကတကယ်ကောင်းတဲ့အရာတစ်ခုပဲလို့သူကပြောထားတယ်အဲ့ဆိုနောက်တစ်ခု okay the forms rather hierarchical အဲ့တော့သူတို့ရဲ့ဒီအလုပ်မှာက hierarchical ဆိုတာကအထက်အောက်ပေါ့နော်သူ့အစစ်နဲ့သူသွားတယ်လို့ပြောရှင်တာဒါဆိုရင် number 2မှာကသူကဘာလေးနဲ့တွဲလို့ရမဆိုရင် A လေးပါ right they are several levels of management level အဆင့်ရှိရလို့ပြောချင်တာเนาะ okay ဒါဆိုနောက်တစ်ခု Peter is my counterpart Peter ကငါ့ရဲ့ counterpart တယောက်ဖြစ်တယ်ဒါဆိုရှင်အဖြေလေးကဘာလေးကိုရွေးလို့ရမလဲဆိုတော့ E ပေါ့ right we do the same job but he is based in Rome ပေါ့ဒါဆိုစောနာကဘာလေးနဲ့တူလဲဆိုတော့ opposite number နဲ့ meaning တူတယ် counterpart လေးကဒါဆိုငါရဲ့အလုပ်တာဝန်နေချင်းတူတယ်ငါနဲ့ position ရှင်းတူတယ်ပေါ့နော် position ဆိုတာယာတူးနေရချင်းတူတယ်ငါနဲ့အလုပ်တွေတာဝန်ယူရတဲ့ချင်းတူတဲ့သူကို counterpart လို့ခေါ်လို့ရတယ်။သို့မဟုတ် opposite number လို့လည်းသုံးလို့ရပါတယ်เนาะဒီမှာဆိုရင်တော့ okay ဒါဆိုနောက်တစ်ခု we work to a tight schedule ငါတို့ကလုံးဝကိုမှတင်းကျပ်တဲ့ schedule အတိုင်းအလုပ်လုပ်ရတယ်လို့သူကပြောထားတယ်။ဒါဆိုရင်သူနဲ့တွဲပြီးသုံးလို့ရမှာလေဒီ B ပေါ့ deadlines have to be met အဲ့တော့သတ်မှတ်ထားတဲ့ deadline ကိုသိကြပါမိရမယ်ပေါ့နော် deadline ကျော်လို့မရဘူးလွန်လို့မရဘူးဒါကိုပြောချင်တာဒါဆိုရင် number 5က I don't think I will be promoted before her ငါသူမတိုင်ခင်မှာ promoted be promoted ဆိုတာရာထူးခံရမယ်လို့မထင်ဘူးလို့သူကပြောထားတယ်ဒါဆိုရင်သူကဘာလေးနဲ့တွဲလို့ရမယ်ပေါ့နော် number 5ကကြတော့ဒီမှာဆိုရင် F လေးနဲ့တွဲလို့ရတယ်ဘာလို့လဲဆိုတော့ there is a strict pecking order in the company pecking order ဆိုတာသူရာထူးအလိုက်ပဲရာထူးမြင့်တဲ့သူပြီးမှရာထူးနှိမ့်တဲ့သူစီသွားမှာအဲ့ဒီမှာဆိုရင်ဒီတယောက်ကသူ့ထက်ပိုပြီးမှ position မြင့်တာဖြစ်နိုင်တယ်အဲ့တော့သူ့ကိုကြော်ပြီးတော့ကိုယ့်ကို position တိုးပေးဖို့ဆိုတာမဖြစ်နိုင်ဘူးပေါ့နော်ဒီလိုလေးထင်ပါတယ်တဲ့သူက okay ဒါဆိုနောက်တစ်ခု number 6တဲ့ Jess and I work half and half အဲ့တော့ Jess နဲ့ I ငါနဲ့က half and half အလုပ်လုပ်တယ်ဆိုတာကရှိရဲ့အလုပ်တွေ heavy workload ပေါ့နော် workload တွေကိုသူကတယောက်နဲ့တယောက် half and 50ယူပြီးအလုပ်လုပ်တာဒါဆိုဘယ်လိုလေးပြောလို့ရလဲဆို is a job share ပေါ့နောက်တစ်ဖက်သဘောတူညီပြီးအလုပ်တွေခွဲလုပ်ကြပါတယ်ပေါ့နော်ဒါမျိုးပြောချင်တာ job share ရဲ့အဓိပ္ပာယ်ကခေဒါဆိုရင် 5.3 လေးကိုတစ်ခါလေးဆက်ကြည့်ပါမယ် 5.3 ကကြတော့ use words and phrases from the opposite page to complete these sentences အဲ့တော့ဒီစာကြောင်းတွေကိုဖြည့်ဖို့ရအတွက်ဆောနာက page မှာတွေးခဲ့တဲ့စလုံးတွေပြီးလို့ရှိရင် phrases တွေကိုသုံးပြီးတော့မှ quality ကိုဖြည့်ရမယ်ပေါ့နော်ဒီမှာဆိုရင် okay number 1က a good friend suggested we set up a small company together အဲ့တော့တကယ်ချင်းကောင်းတယောက်ကငါတို့တွေ company တစ်ခုအတူတူတည်ထောင်ကြမယ်လို့ငါ့ကိုအကြံဉာဏ်ပေးခဲ့တယ်ပေါ့အဲ့တော့ဆောနာက company တစ်ခုတည်ထောင်
ထားလဲဆိုရင် FORM found လေးနဲ့တွေ့ခဲ့တယ်ဒီမှာနောက်တစ်မျိုးဘာလေးသုံးလို့ရသေးလဲဆိုရင် set up a company လို့လည်းသုံးလို့ရမယ်เนาะ so I blank ဟာဒါကြောင့်မလို့တဲ့ငါကသူနဲ့အတူတူအလုပ်ပါတနာအတူတူတွဲလုပ်ဖို့သဘောတူလိုက်ပါတယ်လို့ပြောချင်တာဆိုတော့ဒီမှာဖြေရမယ့်ဖြေလေးဒီ I went in with her ပေါ့နော် I went in ပေါ့နော် I went in with her သူမနဲ့အတူတူပါတနာအဖြစ်အလုပ်လုပ်ဖို့ရငါကသဘောတူလိုက်တယ်ဟုတ်ပြီအဲ့လိုတူလိုက်ပြီလို့ရှင်ဘာဖြစ်သွားလဲဆိုရင် and we found a blank in 2003အဲ့ပြီးရင်နောက်မှာငါတို့တွေ2012ခုနှစ်မှာပဲအဲ့တော့ small business အသေးစားလေးတစ်ခုတည်ထောင်လိုက်တယ်လို့သူကပြောချင်တာဆို small business အသေးစားလေးဘယ်လိုခေါ်လို့ရသေးလဲဆိုရင် we found a start up right start up လေးအသေးစားလေးတစ်ခုတည်ထောင်လိုက်ပါတယ်လို့ဒီမှာပြောလို့ရပါမယ်เนาะ start up okay ဒါဆိုလို့ရှိရင်နောက်ထပ်ဒီမှာနောက်တစ်ခုလေးကြည့်ပါမယ် I am really tired ပေါ့နော်ငါကတကယ်ကိုပင်ပန်းနေပါပြီအဲ့တော့ဒါဆိုလို့ရှိရင် I have had a very heavy blank recently အခုလက်တလောမှာငါကတကယ်ကိုမှဘာဖြစ်တဲ့ဒီရှိနေရလဲဆိုရင်အရန်ကိုမှ heavy ဖြစ်တယ်အရန်များတယ်အလုပ်တာဝန်နဲ့အလုပ်ပမာဏတွေရှိနေရလို့ပြောချင်တာဆို I have heavy workload ပေါ့ I have heavy workload recently လို့ပြောလို့ရပါမယ်အဲဆိုနောက်တစ်ခုလေးကြည့်ပါမယ် I don't want an office job ငါက office အလုပ်တစ်ခုမလို့ရှင်ဘူးတဲ့ I don't want to spend all day stuck ဘာလို့လဲဆိုရင်အလုပ်မှာ sorry ရုံးအလုပ်ပေါ့နော်ရုံးအလုပ်တစ်ခုမလို့ရှင်ဘူးဘာလို့လဲဆိုရင်ရုံးအလုပ်တွေအများသောအားဖြင့်အဲ့တော့ဒီဇပွဲကုံမှာပဲကိုကပိတ်မိနေမှာဇပွဲကုံမှာပဲခြေချုံးမိနေမယ်ဆိုတော့အသုံးလုံးလေးပြောချင်တာဆို I don't want to spend all day stuck behind a desk ပေါ့နော် behind the desk ဇပွဲကုံတစ်ခုရဲ့နောက်မှာပဲငါကပိတ်မမိရှင်ဘူးပိတ်မမိရှင်ဘူးခြေချုံးမမိရှင်ဘူးပေါ့နော်ဒီလေးဖြစ်ရပါမယ်ဟုတ်ပြီဒါဆို number 4လေးကြည့်ပါမယ် I would hate to feel trapped in my job and to be stuck in blank ဒါဆိုရင်ငါရဲ့အလုပ်မှာခြေချုံးမိနေမှာဒီအလုပ်မှာပဲကိုကရုံးထွက်လို့မရအောင် escape မလုပ်နိုင်သေးဘူးဖြစ်နေမှာအဲ့တော့နောက်တစ်မျိုးဘယ်လိုပြောလို့ရသေးလဲဆိုရင် to be stuck in a rut လို့ပြောလို့ရတယ်ပေါ့နော်ဒီအလုပ်မှာပဲကိုကမလုပ်ရနိုင်သေးဒီမှာပဲခြေချုံးမိနေတာပေါ့နော် trapped ဖြစ်နေတာဒီလိုမျိုးပြောချင်တာပါအဲ့ဆိုနောက်တစ်ခု I work for different companies at different times ငါက company အများကြီးအတွက်မတူတဲ့အချိန်တွေအများကြီးမှာငါကအလုပ်လုပ်ပေးနိုင်တယ် as it suits me ပေါ့နော်ငါအတွက်တင့်တော်တယ်လို့ငါကရွေးချယ်ပြီးအလုပ်လုပ်ပေးလို့ရတယ် because I am a ဘာလို့လဲဆိုရင်ငါက a freelance ပေါ့ right ငါက freelance သမားတယောက်ဖြစ်လို့ပေါ့နော်Okay, that's why number 6 I used to work for someone else ငါကဒီမှာဆိုရင်အရင်တုန်းကတော့ပေါ့နော်တခြားတယောက်အတွက်အလုပ်လုပ်ပေးခဲ့တယ် but now ဒါပေမဲ့အခုတော့ I am my own boss ငါကိုယ်တိုင်ရဲ့တတိပဲပေါ့နော်ဒီလိုလေးပြောထားရဆို I am my own boss ကိုနောက်တစ်မျိုးပြောမယ်ဆိုရင် I am self-employed right self-employed ဒါဆိုငါကိုယ်တိုင်ရဲ့အထက်မှာဘာမှမရှိဘူးငါကိုယ်တိုင်ရဲ့တတိပဲပေါ့နော် self-employed ဖြစ်ပါတယ်လို့ပြောလို့ရတယ်ဒါဆိုနောက်တစ်မျိုးလေးကြည့်ပါမယ် I stopped working in a hamburger restaurant ငါက hamburger restaurant တစ်ခုမှာအလုပ်လုပ်တာရက်လိုက်ပြီ it was such a dead blank ဘာလို့လဲဆိုအဲ့ hamburger restaurant ကပြောရရင်အပေါ်မှာချက်ပြီးတော့မှတိုးတက်စရာမရှိတော့ဘူးအဲ့မှာဒါပဲထပ်ပြီးတော့မှ promotion လည်းမရှိတော့ဘူး progress တွေလည်းမရှိတော့ဘူးဒါဆိုအဲ့လိုအလုပ်မျိုးကိုဘယ်လိုပြောလို့ရသလဲဆိုရင် it was such a dead end ပေါ့နော်ဒီလေးပြောလို့ရပါမယ်Okay ဒါဆိုလို့ရှိရင် number 8လေးကိုဒီမှာတစ်ချက်ကြည့်ပါမယ် number 8ကဒီမှာဆိုရင် when I was working in a factory ငါ factory တစ်ခုမှာတဲ့အလုပ်လုပ်ပေးနေတော့ကပေါ့နော် all I could think of all day was the moment I could knock blank ဒါဆိုရင်ငါစဉ်းစားလို့ရသမျှအရာအားလုံးဒီ the moment ဘယ်လိုအချိန်မျိုးလဲဆိုရင် I could knock blank အလုပ်ကနေဆင်းလို့ရမယ့်အချိန်ဒါဆိုရင်အလုပ်ဆင်းနေဆိုရင် knock လေးနဲ့ပါလေးနဲ့တွဲပြောလို့ရတယ်လဲဆိုရင် knock off ပေါ့နော် knock off အလုပ်ကနေဆင်းပါတယ်လို့ပြောချင်တာ knock off ဒီလိုလေးပြောလို့ရပါတယ်Okay ဒါဆိုရင်နောက်ထပ်တစ်ခုလေးကိုကြည့်ပါမယ်ဒီမှာဆိုရင် being a hospital nurse is a good job အဲ့တော့ hospital nurse ဖြစ်ရတာကတကယ်ကိုကောင်းတဲ့အလုပ်တစ်ခုပဲbut you can go out much with friends ပေါ့နော်ဒါပေမဲ့တကယ်ချင်းနေတော့အများကြီးအပြင်ကိုထွက်လို့မရတော့ဘူး the hours are a bit blank ဘာလို့လဲဆိုတော့ဒီပုံမှန်လိုမျိုးပေါ့နော် social life လုပ်လို့ socialize လုပ်လို့မရတော့တဲ့အလုပ်တစ်ခုဖြစ်တယ်အဲ့လိုအလုပ်မျိုးပြောချင်တယ်ဆိုရင် the hours are quite anti social ပေါ့နော် anti social ဖြစ်တယ်အလုပ်လုပ်ရတဲ့အချိန်တွေကပေါင်းသင်းဆက်ဆံရေးအတွက်မလွယ်ကူတော့ဘူးပေါ့နော်အော်နေပြီး two possible answers ဆိုနောက်ထပ်အဖြစ်တစ်မျိုးဖြေလို့ရသေးတယ်ဗာလေးရှိမျိုးရှင် the hours are quite irregular ပေါ့နော်ပုံမှန်မဟုတ်တနည်းပြောလို့ရှိရင်ပုံမှန်လိုမျိုးသူများတစ်နေ့ဒီ socialize လုပ်လို့ရမယ်ပေါင်းသစ်တွေနဲ့သွားပြီးတော့မှလဲလို့ပါလို့ရမယ်လဲလို့ပတ်လို့ရမယ်ပြောလို့ပါလို့ရမယ်အချိန်တွေတော့တိတ်ပြီးတော့မှမရှိတော့ဘူးပေါ့နော်ဒါမျိုးပြောချင်တာဒါဆိုနောက်တစ်ခုကိုကြည့်ပါမယ် I find blank annoying ဒါဆိုငါကအဲ့ဒါကိုပြောရမယ်ဆိုလုံးဝ
စိတ်တူဖို့ကောင်းတယ်လို့ထင်နေပေါ့နော် because it means I don't have my own desk where I can keep things at work အဲ့တော့ငါရဲ့အလုပ်မှာငါပစ္စည်းတွေကိုတင်ထားလို့ရမယ်ငါကကိုယ်ပိုင်စပွဲကုန်မရှိတော့ဘူးလို့ငါကခံစားရတယ်ပေါ့နော်အဲ့အတိတ်ပဲပေါ့နော်ပြောရရင်အဲ့တော့တနည်းပြောရင်သူရဲ့ဒီသူတို့ရုံးမှာဆိုရှင်ကိုယ်ပိုင် desk တွေလို့မရှိဘဲနဲ့တနေ့မှာပေါ့နော် random ပေါ့ random ကိုကြိုက်တဲ့နေရာမှာဝင်ခိုင်းတာမျိုးလုပ်ရတယ်အဲ့လို system ကိုဘယ်လိုခေါ်လို့ရလဲဆိုရင် we call it hot desking right hot desking လောက်တာ hot desking ဆိုတော့ကိုကဒီခုံဆိုရင်ဒီခုံမဲ့တက်မှထိုင်ရတာမျိုးမဟုတ်ဘူးဒီနေ့မှာတခြားခုံပြောင်းထိုင်နောက်နေ့မှာနောက်တစ်ခုံပြောင်းထိုင်ဒီလိုမျိုးလုပ်ရတာဒါကို hot desking လို့ခေါ်ပါတယ်เนาะ hot desking သူ့အနေနဲ့တော့ hot desking ကတကယ်ကိုစိတ်တူဖို့ကောင်းတယ်လို့ပြောထားပါတယ်เนาะဒီမှာဆိုရင်ဒါဆိုရင်နောက်ထပ် number 5 လေးကိုကြည့်ပါမယ်။ number 5ကကြတော့ choose adjectives from the box to describe the jobs below ပေါ့နော်။အခုဒီအောက်မှာသူပေးထားတဲ့အလုပ်တွေကဘယ်လိုအရှင်တွေမျိုးရှိလဲဆိုတော့ describe လုပ်ဖို့ရအတွက် box ထဲမှာပေးထားတဲ့စလုံးတွေ adjectives တွေပေါ့နော်။ adjectives တွေကိုသုံးပါတယ်။ You can use more than one for each job အလုပ်တစ်ခုအတွက်ဒီစလုံးတစ်လုံးထပ်ပို့ပြီးသုံးနိုင်တယ်။ Add other adjectives of your own ပေါ့နော်တခြားကိုမှပြောစရာရှိတဲ့တခြား adjectives တွေကိုတည့်ရဲ့ adjectives တွေလည်းထည့်ပြီးတော့မှပြောလို့ရပါတယ်တဲ့သူကပြောထားတယ်အဲ့တော့ဒီမှာဆိုရင် number 1 လေးကိုကြည့်ပါမယ် number 1က assembly line worker in a car factory အဲ့တော့ assembly line worker ဆိုတာကလေဒီ factory ပေါ့နော်ဒီကားစက်ရုံတစ်ခုမှာအလုပ်တွေကိုတစ်ဆင့်စီပေါ့နော်တန်းစီပြီးတော့မှလုပ်ပေးရတယ်ဒီဥပမာကားရဲ့ body ဘိုင်းတွေစိတ်တုပ်တာလားဘာလို့လားပေါ့နော်ဘေးကနေပြီးတော့မှဓာတ်တာကြီးနဲ့အလုံးဝလုပ်ပေးနေရတဲ့အလုပ်သမားတွေမျိုးကို assembly line workers တွေလို့ခေါ်တာအဲ့တော့သူတို့ရဲ့အလုပ်ကရောဘယ်လိုဖြစ်နိုင်လဲပေါ့နော်ဘယ်လိုဖြစ်နိုင်လဲဆိုစက်ရုံအလုပ်တွေဆိုတော့များသောအားဖြင့်ဘာဖြစ်နိုင်လဲဆို repetitive ဖြစ်နိုင်တယ် repetitive ဖြစ်တယ်ဆိုတာကထက်ကဓာတ်တာကြီးပဲပြန်လုံးရတာမျိုးဖြစ်နိုင်တယ်Okay အဲ့ဒါပြီးလို့ရှိရင်နောက်ထပ်ဘာဖြစ်နိုင်ဦးမလဲဆိုရင်ねသူကmaybeတခြားနောက်ထပ်ရှိနိုင်တဲ့ mechanical လည်းဖြစ်နိုင်တယ် mechanical ဆိုလို့ရှိရင်အလုပ်ကထက်ခါလုပ်နေရဓာတ်ကြီးပဲအသစ်စင်အထိုးရွှေမရှိဘူးဘာမှစဉ်းစားဖို့မလိုတော့လက်ကနေဒါကိုပဲလဲဓာတ်ကြီးပဲလုပ်ရုံပဲပေါ့နော်လက်ကနေသူ့ခါသူ့ပေါ့ Okay ဒါဆိုလို့ရှိရင်နောက်ထပ် number 2လေးပေါ့နော် number 2လေးကိုကြည့်မယ်ဆိုရင် number 2က supermarket shelf stackerအဲ့တော့ supermarket တွေမှာဆိုရင်ပစ္စည်းတွေပေါ့နော်ပစ္စည်းတွေဒီဥမာအသီးအနှံတွေလို့ပစ္စည်းတွေဘူးတွေလို့ပေါ့နော်စီရတဲ့သူကို shelf stacker လို့ခေါ်တာပါအဲ့တော့သူတို့ရဲ့အလုပ်ကရောဘယ်လိုဖြစ်နိုင်လဲပေါ့နော်ဒါဆိုရင် it sounds boring right boring ဖြစ်တယ် so boring ဖြစ်တယ်ဆိုတော့နောက်တစ်မျိုးပြောချင်တယ်ဆို it can be mundane right mundane ဆိုတာကဘာမှတူတူဆက်ဆက် interesting ဖြစ်တဲ့အရာမရှိဘူး it's kind of boring and repetitive ဖြစ်တဲ့ task တွေကိုဆိုရင် mundane ဖြစ်တယ်လို့ပြောလို့ရတယ် and then next one နောက်တစ်ခုကဘာဖြစ်နိုင်တယ်လဲဆို mundane ပြင်ကိုမှ monotonous လည်းဖြစ်နိုင်တယ် monotonous ဆိုတာကလုံးဝပြင်းဖို့ကောင်းတဲ့အလုပ်လည်းဖြစ်နိုင်တယ်။နောက်တစ်မျိုး mind numbing လို့ပြောရင်လည်းရတာပေါ့နော် mind numbing ဆိုတာလည်းပြင်းဖို့ကောင်းတာပဲဆိုတော့လေ Okay that's number 3 public relations officer in a multinational company အဲ့တော့ multinational company တစ်ခုမှာအလုပ်လုပ်မဲ့ public relations officer တယောက်ကရောတဲ့ public relation officer ဆိုတာကဒီပြန်ကြားရေးနဲ့ပေါ့နော်သတင်းမီဒီယာနဲ့ပြန်ကြားရေးဌာနမှာအလုပ်လုပ်မဲ့သူပေါ့နော်အဲ့တော့သူရဲ့အလုပ်ကရောဘယ်လိုမျိုး describe လုပ်လို့ရမလဲဆိုရင် we can say it can be like varied right varied ဖြစ်နိုင်တာပေါ့ varied ဖြစ်တယ်ဆိုတာသူရဲ့အလုပ်ကthey can be like several different things ပေါ့နော်သူလုပ်ရတယ်မတူ repetitive မဖြစ်ဘူးပြောရလို့ရှိရင်သူတနေ့မှာ handle လုပ်ရရတယ်မတူဘူးပေါ့ဒီနေ့မှာကိစ္စတစ်ခုဆိုနောက်တစ်နေ့မှာနောက်ထပ် test တစ်ခုဒီလိုမျိုးကွဲပြားတာအများကြီးရှိရပေါ့နော်အဲ့လိုအလုပ်မျိုးကိုကြာတော့ varied ဖြစ်တယ်လို့ပြောလို့ရတယ်အဲဆိုရင်သူအလောက varied ဖြစ်နိုင်တယ်ဒါဆိုနောက်တစ်မျိုး challenging လည်းဖြစ်နိုင်တာပေါ့ challenging ဖြစ်တယ်ပေါ့နော်စိန်ခေါ်မှုတွေများနိုင်တယ် and then maybe glamorous ပေါ့ glamorous ဆိုရင်ကြီးကျယ်ခမ်းနားကြီးကျယ်အလုပ်မျိုးဖြစ်နိုင်တာပေါ့နော် glamorous ဖြစ်နိုင်တယ်Okay ဒါဆိုနောက်တစ်ခုကတဲ့ bodyguard to a celebrity တယောက်အတွက် bodyguard လုပ်ရတဲ့အလုပ်ကရောဘယ်လိုဖြစ်နိုင်လဲပေါ့နော်သူကပေးထားဒါဆို maybe celebrity တယောက်ဆိုလို့ရှိရင်တော့သူရဲ့အလုပ်က kind of stressful right stressful ဖြစ်နိုင်နေပေါ့နော်သူ့အလုပ်ကဒါဆိုရင်သူကဒီ celebrity ကိုတတ်တော်ဆောင်ပေးရမှာဆို stressful ဖြစ်နိုင်နေ PR များနိုင်နေ and then နောက်တစ်မျိုးဘာဖြစ်နိုင်တယ်လဲဆို maybe challenging ပေါ့နော် challenging ဖြစ်နိုင်တာလည်းဖြစ်မယ် and then နောက်တစ်မျိုးဘာလေးဖြစ်အောင်လဲဆို maybe kind of rewarding ပေါ့နော် rewarding ဆိုတာလောက်ရကြုံတဲ့အလုပ်မျိုးလေးဖြစ်နိုင်တာပေါ့နော်ဒါမျိုးလေးလည်းဖြစ်နိုင်ပါတယ်တဲ့Okay ဒါဆိုလို့ရှိရင်နောက်ထပ်တစ်ခုကိုကြည့်ပါမယ်သူကဒီမှာတဲ့သူဘာထည့်ပေးတယ်လဲဆို sergeant ပေါ့ Okay sergeant ဆိုလို့ရှိရင်တော့it can be quite I mean stressful ဖြစ်မှာပေါ့ right sergeant ဆိုလို့ရှိရင်ဘာလို့လဲဆိုတော့သူရဲ့အလုပ်ကလူတွေရဲ့အသက်နဲ့ဒီကိုလောက်ရတာဒါဆိုရင် stressful ဖြစ်နိုင်တယ်နောက် PR တွေများနိုင်တယ်
and then နောက်တစ်မျိုးပါကိုဖြစ်နိုင်တယ်လေဆိုရင်သူက okay maybe it can be kind of challenging ပေါ့နော်သူက sergeant so challenging ကလည်းဖြစ်နိုင်တယ် challenging ဖြစ်တဲ့အပြင်ကိုသူရဲ့ဒီအလုပ်ကဘာဖြစ်အောင်လဲဆိုရင် glamorous လည်းဖြစ်မှာပေါ့လို့အသက်တွေကဲတင်ရတာဆို glamorous ဖြစ်တဲ့အလုပ်လည်းဖြစ်နိုင်ပါတယ် okay နောက်တစ်မျိုးကကြောင့် lifeguard on the beach အဲ့တော့ကမ်းခြေပေါ်မှာ lifeguard လုပ်တာ lifeguard ဆိုတာကမ်းခြေမှာလူတွေပေါ့နော်ရေထဲမှာတခုခုဒုက္ခရောက်လို့ရှိရင်ကယ်ဆယ်ရေးသမားပေါ့နော်အဲ့တော့ lifeguard အနေနဲ့ရောဘာတွေဖြစ်နိုင်ပါသလဲ maybe it can be kind of stressful ဖြစ်တာလည်းဖြစ်နိုင်တယ် or maybe နောက်တစ်မျိုးဘာတွေဖြစ်နိုင်တယ်လဲဆိုရင် it can be monotonous ပြင်းစရာကောင်းနိုင်တယ်ပေါ့နော်ဘာလို့လဲဆိုတော့ तू ကအချိန်ပြည့်ဒီကမ်းခြေကလူတွေကိုစောင့်ကြည့်နေရမှာဆို monotonous ဖြစ်နိုင်တယ် monotonous ဖြစ်တဲ့အပြင်ကဘာဖြစ်နိုင်တယ်လဲဆို it can be kind of glamorous ပေါ့ glamorous လည်းဖြစ်နိုင်တယ်ဘာလို့လဲဆိုတော့ तू ကလည်းလူတွေရဲ့အသက်ကိုကယ်တာလဲဆိုတော့လေ glamorous လည်းဖြစ်နိုင်တယ် okay ဒါဆိုနောက်တစ်မျိုး receptionist at a dentist အဲ့တော့ dentist ဒီသွားဆေးခန်းတစ်ခုမှာ receptionist လုပ်ရတာပေါ့နော်အဲ့ကျကောင်တာကတယောက်ဆိုရင်တော့သူ့ရဲ့အလုပ်ကဘာဖြစ်နိုင်လဲဆိုရင် maybe it can be varied right that's a varied ဖြစ်နိုင်တယ်ဘာလို့လဲဆိုတော့ तू က different kinds of customers တွေနဲ့ကင်တွယ်ရတာပေါ့နော် customer အများကြီးကိုကင်တွယ်ပေးရတယ်ဒါကြောင့်မို့ varied ဖြစ်နိုင်တယ် and then နောက်တစ်မျိုးက repetitive ဖြစ်မှာပေါ့နော်ဓာတာကြီးအမြဲတမ်းအဲ့တွေကိုကြိုးမယ်အဲ့တွေကိုတုံနေပေးမယ်ဒီလိုမျိုးဓာတာကြီးပဲပြင်လို့ရမှာဖြစ်နိုင်တော့ it can be kind of repetitive လည်းဖြစ်နိုင်မယ် and then နောက်တစ်မျိုးပါဖြစ်နိုင်လောက်အောင်လဲဆိုတော့ kind of monotonous ပေါ့နော်ပြင်းစရာကောင်းတာလည်းဖြစ်နိုင်ပါမယ်တဲ့သူပြောတာokay ဒါဆိုလို့ရှိရင်နောက်တစ်ခုက private detective or private ဆိုတာကအလွတ်တန်းဆောင်တောက်ပေါ့နော်အဲ့တော့အလွတ်တန်းဆောင်တောက်တယောက်ဆိုရင်တော့သူ့ရဲ့ job က it can be kind of challenging ဖြစ်မှာပေါ့နော်သူမှစိန်ခေါ်မှုတွေနဲ့ပြည့်နေနေမှာလေ and then maybe stimulating ဆောင်တောက်အလုပ်ဆိုမှတော့တခြားစဉ်းစားစရာတွေတွေးခေါ်စရာတွေစိတ်ကိုဒီတက်ကြွအောင်လုပ်ဆိုပေးရအများကြီးပါမယ်ဒါတော့ stimulating ဖြစ်မယ် and then maybe it can be kind of monotonous monotonous တော့ဖြစ်နေတာ challenging ဖြစ်မယ် stimulating ဖြစ်မယ်အပြင်ကို maybe it can be kind of okay glamorous လည်းဖြစ်နေတာပေါ့နော်လူတွေကဒီစိတ်ဝင်စားဖို့ကောင်းမဲ့အရာပေါ့နော်လူတွေကနေပြီးတော့သဘောကျတဲ့အရာလည်းဖြစ်နိုင်တယ် glamorous လည်းဖြစ်နိုင်တယ်ပေါ့နော်ဒီမှာဆိုရင်maybe နောက်ထပ်ဖြစ်နိုင်တဲ့က stressful လည်းဖြစ်နိုင်တယ်သူ့အလုပ်ကအရန်ကောင်ဖိအားတွေများမှလည်းဖြစ်နိုင်တယ်ပေါ့နော်ဒီမှာဆိုရင်တော့ okay ပါပြီဒါဆိုလို့ရှိရင်နောက်တစ်ခုကကြတော့နံပါတ်9က refuse collector in a city refuse collector ဆိုတာအမိုက်သိမ်းနေလို့ခေါ်တာပါအမိုက်သိမ်းနေလို့ဆိုရင်လေသူ့ရဲ့အလုပ်ကဘယ်လိုဖြစ်နိုင်မလဲဆိုရင်တော့ it can be kind of repetitive เนาะဒါရေးပဲလုပ်ရတာမျိုးဆိုလို့ repetitive ဖြစ်နိုင်တယ် and then maybe kind of monotonous ပေါ့ပြင်းစရာကောင်းဒါကြီးပဲဆိုပြင်းစရာကောင်းတယ်ညှိငွေ့စရာကောင်းတာလည်းဖြစ်နိုင်တယ် and then နောက်တစ်ခုပါရှိတယ်လဲဆိုရင် maintain ပေါ့ဒီအလုပ်ကပြင်းဖို့ကောင်းတဲ့အပြင်ကမှ repetitiveထက်ကပြန်ပြီးလုပ်ရတဲ့အလုပ်ဆို maintain ဖြစ်တာလည်းဖြစ်နိုင်ပါတယ်ပေါ့နော်ဒီမှာဆိုရင် okay ဒါဆိုနောက်တစ်မျိုးက nice security guard ဒါဆိုညဆောင်ပေါ့နော်ညဆောင်သမားဆိုရင်သူကဘယ်လိုမျိုးဖြစ်နိုင်လဲဆိုရင် it can be kind of monotonous ဖြစ်တာလည်းဖြစ်နိုင်တယ်ပေါ့နော် monotonous ဖြစ်နိုင်တယ် and then ပြီးလို့ရှိရင်သူက night guard တယောက်ဆို kind of challenging ပေါ့တကယ်လို့အရေးကိစ္စကြုံလာလို့ရှိရင်သူ့အလုပ်က challenging ဖြစ်ဖို့ကောင်းတယ် or maybe kind of stressful ဖိအားရလည်းများနိုင်တယ်ပေါ့နော်ပစ္စည်းတွေမပြောင်းမချရအောင်စောင့်ရှောက်ရတာဆိုဖိအားများတဲ့အလုပ်လည်းဖြစ်နိုင်တယ်ပေါ့နော်အဲ့တော့ဒီလိုလေးရွေးချယ်လို့ရပါမယ်ဒီမှာရှင် okay ပါပြီဒါဆိုလို့ရှိရင်နောက်ချက်5.5 လေးကိုကြည့်ပါမယ် over to you ပေါ့နော်ဒါကတော့ကိုယ်တိုင်လုပ်ရမယ့်အရာဘာတွေလုပ်ရမလဲဆိုရင် write down words from this unit that relate to your job အဲ့တော့ကိုယ့်အလုပ်နဲ့ဆက်စပ်နေကိုယ့်အလုပ်ကို describe လုပ်လို့ရတဲ့စလုံးတွေကိုဒီမှာချရေးပေးပါ or to a job that you would like to do in the future ပေါ့နော်တကယ်လို့ဒါမှမဟုတ်ရှင်အနာဂတ်မှာကိုလုပ်ရှင်တဲ့အလုပ်တစ်ခုကရောဘယ်လိုအလုပ်မျိုးဖြစ်နိုင်လဲ Can it be like challenging? Can it be stimulating? Or can it be rewarding? Anything that you want, no? Which I don't know. So to practice writing, writing, listen, boy, careful.